ကျွန်တော်ကလေးကအရင်ချိန်ရတဲ့ချင်း music video ကိုချိန်တယ်ဆိုထားရလေးနဲ့ချိန်တယ်ကိုယ်ကလုံးဝမဆူပြီးရန်သဘောကျတယ်အဲ့မှာတွေ့ချမ်းရတော့မမဝမ်းမယ်ရှောင်းမလို့လိုက်တိုက်တက်ပြီးတော့ဆွေးဖြစ်ပြီးတော့နည်းနည်းချောချောလေးချောရတော့သဘောကျ ကိုရိုင်းကတော်တော်မရိုးပေါ့နော်နည်းနည်းအတောင့်လိုက်ချီဆိုတော့အဲယောက်ျားလေးနည်းနည်းဘရိုးတော့ပိုစင်ပြရပေါ့ကျွန်တော်လက်ဆောင်လေးပါမကြိုက်ပေမဲ့ဒီလိုလက်တက်ခွင့်တောင်းတာဆိုတော့အရင် surprise ဆော့ဖြစ်ချင်တယ်ပေါ့နော်အဲမျက်ရည်ပါကြရတယ်အဲ့လိုပဲဖြစ်ချင်တယ်အခုဖီဘိုက30ဆိုင်မြောက်ပေါ့နော်ဒီခါ showroom က service ကော ဆို one stop service ရရဲ့ဒီ showroom လေးကိုဆိုရင်တို့ product ambassador အနေနဲ့တက်ဖြစ်တာဖြစ်ပါတယ်ဟုတ်ကဲ့ဟာ vivo နဲ့ ဆိုရင်ဒီတစ်နှစ်တာလုံးပေါ့နော်အလုပ်လက်တွဲဖို့လက်တွဲလုပ်ဖို့ရှိရယ်ဆိုတော့နောက်ဆိုလဲ vivo နဲ့တွဲပြီးတော့အမြင်တွေ့ရမှာပါအဲတခြင်းလေးကတော့အရင်တော့ တခြင်းဟောင်းလေးကိုဆိုရင်တို့ remake ပေါ့နော်ပြန်စုတေးလေးအနေနဲ့ပြန်စုဖြစ်တာပါစိတ်ညစ်မှာဆိုဆိုတဲ့တခြင်းလေးပေါ့နော်အဲ music video လေးကတော့ drama စစံလေးပေါ့နော်ဆိုရင်ပုံမှန်ရိုက်နေကြပုံစံမဟုတ်ဘဲနဲ့ဇလန်းပုံစံလေးရိုက်ထားရိုက်ထားပါ music video ကတော့ပုံမှန်အားဖြင့်တော့ဆိုရင်တို့တရုပ်ဆောင်ဖြစ်တယ်ပေါ့နော်အဲဒါမဲ့ဒီခါတော့နည်းနည်းပုံပြတရုပ်ဆောင်ရပါတော့နော်ဇလန်းပုံစံလေးဆိုတော့ပြီးတော့ဒီတိတိစီရတဲ့ဒီတရုပ်ဆောင်အနေနဲ့ဆိုတော့စတိုက်တော့ဖြစ်တာပေါ့နော်တရုပ်ဆောင်နဲ့ဟာလေးဒီချင်းလေးကတော့ဆိုရင်ငငယ်ကလေးကအရင်ချိန်ရတဲ့ချင်း music video ကိုချိန်တယ်ဆိုထားရတဲ့ချိန်တယ်ကိုယ်ကလုံးဝမဆူစီရောရန်သဘောကျရဆိုတော့အဲဆိုရင်တငယ်ချင်းချင်းစိတ်ကပေါ့နော်ဒီဟာလေးကိုပြန်ဆိုချင်တယ်ဆိုဆိုရင်ပြောတော့ဆိုရင်တို့လည်းတရုပ်ဆောင်ကိုခွင့်တောင်းပြီးတော့ ဆိုဖြစ်တာဖြစ်ပါတယ်။ချင်းနေနေကတော့အခုထိတော့အကျိုးစားနေတော့မယ်ပေါ့နော်အရင်ချင်းနဲ့အားရရမဟုတ်သေးဘူးဒီထက်မကကောင်းမွန်တဲ့ music တွေ genre မျိုးစုံကိုဆိုရင်လှုပ်ချင်တာလေးလည်းရှိသေးရချပြချင်တာလည်းရှိနေပါသေးတယ်ဟုတ်။ song ကဒီတစ်ခါပြီးတော့ဆိုဖို့တော့မရှိသေးဘူးပေါ့နော်ဆိုရင်original တခြင်းလေးထွက်ဖို့ရှိရယ် music video လေးလည်းထွက်ဖို့ရှိသေးပါတယ်ဟုတ်။ sample ဆိုတော့ แฟนเนี่ยก็อยากจะเล่นเนี่ยเมนลีไม่เหมือนโดทินเลยป่ะเนาะส่วนโหอย่างอาเปียเมนลีสังเกตจริงเลยแฟนลีแหละใช่เลยสรุปไม่ไม่ไปอยากจะเล่นเมนลีแซมพ่นล่ะสรุปแซมปูพ่นตัวอ่ะไม่ใช่ป่าวอย่างใต้มาเว้ยเอาเนี่ยสรุปเตี่ยวอาจะใส่เนี่ยก็รู้ปูเปาะอาชีอ่ะป่ะเนาะเอลูก็ไม่ใช่ป่าวอเปมาส่วนโตตามเลยรู้ป่ะเว้ยเอาใหม่มาเว้ย ဒီ relationship ကိုအရင် public မှာခြားပြားလေးမရှိဘူးပေါ့နော်ဟိုးစကတဲ့ကဆိုတော့ဒီဟာအကြောင်းလေးတိတ်ပြီးတော့မပြောပြဖြစ်ဘူးပြီးတော့ဆိုင်ရဲ့ fan တွေကလည်းတိတ်ပြီးတော့မမေးဘူးအဲ့လောက်ကြီးဘာမဖြစ်ဘူးဆိုတော့အဲဒီချစ်ရေးကိစ္စတော့တိတ်ပြီးတော့မပြောပြဖြစ်ဘူးပေါ့နော်ဘာပဲမလဲပါဘူးအဲယူနေတုန်းလားဆိုတော့ဒီနေ့ဆိုင်အဲတကယ်လက်တွဲမဲ့လူတွေ့လို့ရှိရင်တော့အားလုံးခြားပြပါမှာဟုတ်ပါဘူးအဲဘယ်လိုကောင်းလဲဆိုတော့နည်းနည်းအလိုက်တိတက်ပြီးတော့ဆွေးဖြစ်ပြီးတော့ နည်းနည်းရုပ်နည်းနည်းချောချောလေးချောရတယ်ချောရတာသဘောကျတယ်ဘာကြောင့်လဲမဖြစ်ဘူးဘာကြောင့်လဲမဖြစ်ဘူးအဲမျိုးချောကြီးကဆင်ပြရပါဘို့ဘယ်လိုအဲဘောကြပုံစံတွေ့ယူလာဆိုတော့အဲအဲ့လိုကတိတော့မတွေ့သေးဘူးပေါ့နော်ဒါပေမဲ့အဲ့လိုပတ်ဝန်းကျင်မှာတော့အဲ့လိုကောင်းလေးချောလေးတော့တွေ့ပါရဲ့အဲတရုပ်ဆိုရင်တော့တရုပ်မင်းသားကြီးတော့ရန်သဘောကျတယ်ပေါ့နော်အပြင်မှာကတော့အဲ့လိုတော့မရှိပါဘူး ရဟွာတားဖြူရညိုရလဲဆိုရင်တိတ်ပြီးတော့ခေါင်းထဲမှာမရှိဘူးပေါ့เนาะကိုယ်နဲ့အဆင်ပြေလို့ရှင့်ရပါတယ်အဲဆိုင်ကကိုရိုင်းကတော်တော်မရိုးပေါ့เนาะနည်းနည်းအတောင့်လိုက်ချီဆိုတော့အဲယောက်ျားလေးနည်းနည်းရိုးတော့ပိုစင်ပြပါပေါ့အဲရိုးမနာမည်ကိုထက်တော့နည်းနည်းပိုပြီးတော့ရိုးနိုင်တော့ပိုကောင်းတော့ပေါ့เนาะကိုကိုရိုင်းကျနည်းနည်းမရိုးတတ်ဘူးဆိုတော့ဒီဆိုင်ကနည်းနည်းဟို
นุ่นๆแน่ๆโหลปုံစံချင်းထင်ရပါမယ်ပုံမှန်ဆိုရင်စကားပြောရလဲအဲ့လိုနည်းနည်းတန်းနေပြီးရင်ဒဲဒိုးပဲဆိုတော့လေအဲတိတ်ပြီးတော့ sweet talk တွေပါရင်မလောက်တတ်ဘူးပေါ့နော်အဲ့လိုပါယူလာပါတယ်တိတ်လောက်တတ်အဲ့လိုပဲပြောတကယ်လို့ချစ်ရဆိုလဲသိကြပြီးအဲတကယ်လက်ထက်မဲ့လူအဲ့လိုမျိုးတွေ့မှာပဲ public မှာချပြလာမှာပါရူရာတော့မိန်ကလေးတပါတော့ကြိုက်တော့ကြိုက်တယ်ပေါ့နော်တအားကြီး over တင်းတော့မဟုတ်ဘူးဒါပေမဲ့အဲဥမာ anniversary ရောဘာလို့လူရက်လေးဆိုမမမရလေးရှိတာပြီးတော့ဥမာကားကားတကားဖွင့်ပေးရအဲအဲ့လိုမျိုးလေးအသေးစိတ်အသေးလေးပေါ့နော်အဲအဲ့လိုလောက်လေးဆိုရင်ကျင်းနေပါရဲ့ဆိုရင်အဲ့လိုမျိုးတော့တအားကြီးရောမကြုံဘူးသေးပေါ့နော်ဒါပေမဲ့လေအဲ့ကကိုကလေကိုရီးယားကတရုတ်ကကြီးရောမင်းသားကြီးရူရဲဟာကြီးကိုသွားပြီး standard ကရမ်းမြင့်နေတာပေါ့အဲအဲ့လိုပြင်နေရပါအဲပြင်မှာတော့အဲ့လိုရမ်းရူရဲလို့မဆုံးဘူးလေတော့surprise ကတော့အားကြီးတော့အရင်ကြိုက်တယ်မှာမပေါ့ဘာလို့ဆိုရပစ္စည်းတစ်ခုလက်ဆောင်မိမဲ့ဆိုရင်အဲဆိုရင်ကြိုက်လာအဲ့လိုအဲ့လိုလေးမေးပြီးတော့တန်တန်မင်းလေးဝယ်ပေးရဖို့သဘောကျတယ်ပေါ့နော်အဲ့ဒါလည်းကိုတော့ပို့ပြီးအသုံးဝင်မယ်လို့ထင်လို့ပါဟုတ်အဲအသက်ရွယ်အဲ့လိုမျိုးကြီးကျယ်ကြတော့စဉ်းစားထားပေါ့နော်ဒါပေမဲ့ကိုရဲ့ career မှာကိုဖြစ်ချင်တဲ့ဟာလေးပန်းနိုင်ရောက်သွားလို့ရှိရင်တော့အဲစဉ်းစားမယ်ပေါ့နော်ဒါပေမဲ့လိုပါသေးရဲ့နောက်ထပ်5-6နှစ်လောက်ပေါ့ချစ်သူရတော့ appreciate အဲ့မှာအဲတူတူဘာလေးနေရပဲဆိုရင်ပို့ပြတော့သဘောကျပါတယ်ဟုတ်ဟုတ် surprise ကတော့ခုနကပြောဆိုလက်ဆောင်တွေပါမကြိုက်ပေမဲ့ဒီလိုလက်ထပ်ခွင့်တောင်းတာဆိုတော့အရင် surprise ဆိုဖြစ်ချင်တယ်ပေါ့နော်အဲမျက်ရည်ပါကြာပြီအဲ့လိုပဲဖြစ်ချင်တယ်ဆိုတော့အဲပုံဖော်ထားတော့ကောင်းတယ်မှာမရှိဘူးဒါပေမဲ့လုံးနေကြမဟုတ်တဲ့ပုံစံအဲပြီးတော့တိတ် expect မလုပ်ထားရမမျှော်လင့်ထားတဲ့ပုံစံမျိုးအရင် surprise ဖြစ်တဲ့ပုံစံမျိုးတော့အဲလိုချင်တယ်ပေါ့နော်မျက်ရည်ပါကြာပါတယ်အဲမျက်ရည်ပါအဲ့မတန်ပါလေနော်ဟဲ့အဲ့တခုက surprise လုပ်ရမယ်ကျန်တာကတော့ရတယ်ရတယ်ရုပ်ရှင်ဘက်ကတော့ဆိုင်တချင်းဆိုတာပဲပို့ပြီးတော့အာယုံစိုက်ချင်တဲ့အတွက်တော့မလုတော့မလုဖြစ်သေးပါဘူးဒီဒေးစေးလေးပဲပေါ့နော်အဲတချင်းကအစ်စ်စ်တယ်ရဲပြီးတော့ album လေးလည်းထုတ်ချင်တယ်ဆိုတော့တချင်းကိုမှပို့ပြီးတော့အာယုံစိုက်ဖြစ်မှာပါ